င်္ဂလာပါရှင်မင်္ဂလာပါမွန်ပြည်နယ်မှာတင်ဆက်ခံထားရတဲ့လက်ရမျိုးတွေပြန်လည်ရရှိဖို့အတွက်ဒေတာခံတွေဆန္ဒထုတ်ဖော်ခဲ့ကြပါတယ်ချင်းမျိုးသားစင်နိုင်ငံရေးဆွေးနွေးပွဲကိုထန်တလန်မြို့မှာ၃ရက်ကြာကျင်းပပြုလုပ်ခဲ့ပြီးပုံတပေါ်တူညီချက်30ကျော်ချမှတ်ခဲ့ကြပါတယ်ထားမြန်မာနယ်စပ်ဒုက္ခတွေစခန်းကနေပြီးနေရပြန်လူတူတွေအတွက် UNHCR ကဖွင့်လှစ်ထားတဲ့ဆန္ဒအလိုက်ဌာနေပြန်သွားရေးအကျိုးဆောင်ဌာနတုံးခွမြရုံကိုမေလာဒုက္ခတွေစခန်းမှာဖွင့်လှစ်ခဲ့ပါတယ်မွန်ပြည်နယ်မင်းကနင်းကျေးရွာကတင်းစီထားတဲ့လေယာမြေတွေကိုပြန်ရရှိဖို့အတွက်ဒေသခံတွေကမြို့တော်အထွေထွေအုပ်ချုပ်ရေးမှူးရုံးရှိမှဆန္ဒထုတ်ဖော်ခဲ့ကြပါတယ်။မော်လမြိုင်မြို့မြင်းနီကုန်းရက်ွက်မော်လမြိုင်ဘူတာကြီးအရှိနဲ့မြို့တော်အထွေထွေအုပ်ချုပ်ရေးမှူးရုံးရှိမှမက်စလာတရနေ့ကမြို့တော်မြို့နယ်မင်းကနင်းကျေးရွာရှိတင်းစီထားတဲ့လေယာမြေတွေပြန်ရရှိဖို့အတွက်ကျေးရွာဒေသခံ62ဦးဆန္ဒထုတ်ဖော်ခဲ့ကြပါတယ်။မူပြည်နယ်ဆိုရရဲ့ဆုံးဖြတ်ချက်ကိုမလိုက်နာပဲမြင်ငားပေးထားတဲ့မြမမိရထားတော်ဝင်ရှိသူနဲ့မြင်ငားထားတဲ့လေးဦးကိုဥပဒေနဲ့အညီအရေးယူပေးရေးဆိုတဲ့ကြွေးကြော်သံနဲ့အတူဆန္ဒထုတ်ဖော်ခဲ့ပါတယ်။ဟိုဂျပန်ခင်မဆုံးမိကတိုင်တဲ့ကဒီမြေကိုဟောနော်လောက်ကင်ခဲ့တယ်ပေါ့။လောက်ကင်ခဲ့တဲ့63ခုနှစ်မှာဒီမြေကိုပြန်ပြီးတော့သိမ်းသွားတယ်။အခု2015မှာတိုင်ဝါတဲ့ဗလေးရောက်ကိုပေးတဲ့အတွက်နဲ့ဒေါ်ကြီးတို့ကဒေါ်ကြီးတို့ကနစ်နာတာတော့ပေါ့နော်ဒေါ်နစ်နာတဲ့အတွက်ကိုဒေါ်ကြီးတို့မပေးတော့ဘူးဒေါ်ကြီးတို့ကဆန္ဒထောက်ဖို့တိစီထားတဲ့မြေဟာမြို့တော်မြို့နယ်မိခနင်းကျေးရွာဘူဒအရှိနဲ့အနောက်မှာရှိပြီးမြေအေက 89.69 ရှိပါတယ်မြေဆိုးရကနေပြီးတော့တောင်သူများတစ်နှစ်ကိုတစ်ကြိမ်ကြာတိနာစိုက်ပြို့ဖို့အမိချမှတ်ခဲ့တယ်အဲ့ဒါလိုချမှတ်ခဲ့တော့လေတဲ့မြမမြတ်တာမူလာစိုက်ပြိုးတဲ့သူမဟုတ်တဲ့လေးဦးတို့ကိုနော်နှစ်ရှင်တင်းနဲ့စိုက်ပြိုးရအတွက်ဆိုပြီးတော့ရေစီစီမံခင်းနဲ့လောက်ကင်ကိုငါရန်တာတဲ့အတွက်တောင်သူများကနေပြီးတော့မိမိတို့လောက်ကင်ခဲ့တဲ့မြေယာတွေကိုမိမိတို့ပြန်လည်ရရှိရအတွက်စာရတော့ပေါ်ကြည့်ဖြစ်ပါတယ်ဒီလူလေးဦးဟာ12နှစ်စာနှစ်စဉ်ငါထားပြီးတစ်နှစ်ကို10သိန်းပေးတွင်းခဲ့တယ်လို့မြို့တော်မြို့နယ်အထွေထွေအုပ်ချုပ်ရေးမှူးကပြောပါတယ်ရှမ်းပါရပိုက်စာရှေးဆက်အတွန့်ရှည်ပြီးတိုးတက်စေဖို့ရှမ်းပြည်မြောက်ပိုင်းဒီဘောမြို့နယ်မိုင်းခေကျေးရွာအိုးစုမိုင်းခေရွာမှာပထမအကြိမ်ရှမ်းပါရပိုက်တင်တန်းဖွင့်လှစ်ခဲ့ပါတယ်။ပထမအကြိမ်ရှမ်းပါရပိုက်စာတင်တန်းကိုဖေဖော်ဝါရီ26ရက်ကနေမတ်လ9ရက်နေ့အထိ9ရက်ကြာဖွင့်လှစ်ခဲ့ပါတယ်။ရှမ်းစာပေဆရာဆရာဆိုင်ဝါလင်းဆရာဆိုင်ဆံမြဆရာလန်းဆိုင်ကမ်ဒိုကတင်ကြားပေးပြီးတက်ရောက်လေ့လာသူတက်ရနေပါရှိပါတယ်။ရှမ်းပါရပိုက်စာအများစုဟာအတန်ထွက်သုံးတန်ပဲရှိတဲ့ရှေးခေတ်ရှမ်းစာနဲ့ရေးသားထားပါဗျ။ဒီကနေ့ခေတ်လူငယ်တွေကတော့စိတ်သိမ့်မဝင်စားကြတော့ပါဘူး။ရှမ်းစာပြည်မြတ်နိုးတဲ့ပုံကိုယ်တွေနဲ့ဒေါက်တာခမ်းမိုင်ဓမ္မသားမီတို့ကကမကထပြုပြီးရှမ်းပါရပိုက်စာဆီမီနာကို၄ချိန်ထက်မနည်းကျင်းပပြီးဖြစ်ပါတယ်။ကချင်ပြည်နယ်မှာတော့မက်စလာနေရဲနေရကြားရောက်တဲ့တောင်တူလေဓမ္မနေမှာခူကောင်းဒေတာကလေဓမ္မတွေယူစနတ်ကုမ္ပဏီတင်စီထားတဲ့လေယာမျိုးတွေပြန်ရရှိဖို့တောင်းဆိုတဲ့အစီအစဉ်ဝါယာဆစ်ကျေးရွာမှာပြုလုပ်ခဲ့ပါတယ်။ခူကောင်းဒေတာလီဒိုလန်တလျှောက်မှာယူစနတ်ကုမ္ပဏီတင်စီထားတဲ့ဧကတင်ချီမီယာတွေမှာဘလော့ပီနန်၊ဂျန်၊ဆရာတွေကိုစိုက်ပျိုးနေတာဖြစ်ပါတယ်။2006ခုနှစ်ကစတင်သိမ်းပိုက်ခဲ့တဲ့လေယာမျိုးတွေဒီကနေ့အထိမရသေးတာကြောင့်လက်ရှိအစိုးရအနေနဲ့အမြန်ဆုံးဖြည့်ရှင်ပေးဖို့ခူကောင်းဒေတာခန့်တောင်သူတွေကတောင်သူလေဓမ္မနေမှာတောင်းဆိုခဲ့ကြတာပါမက်စလာနေရဲ့နေ့ကြားပလင်းနေမှာပြုလုပ်ခဲ့တဲ့အစီအစဉ်မှာလေယာမျိုးတွေတင်းစီခံထားရတဲ့လီဒိုလန်တလျှောက်ဂျေးရွာ24ရွာကကချင်၊ရှမ်း၊ကရင်နဲ့ဗမာတောင်သူတွေဖိတ်ကြားအပ်တယ်တွေစုစုပေါင်း900ခန့်တက်ရောက်ခဲ့ပါတယ်တောင်သူလေဓမ္မအခွင့်ရေးရရှိရေးဥပဒေမဲ့လေယာတိမ်းစီမှုပပျောက်ရေးတိမ်းစီထားတဲ့လေယာမြေပြန်ရရှိရေးဒေသခံတောင်သူများဥပဒေနဲ့အညီနစ်နာကြေးရရှိရေးစတဲ့တောင်းဆိုချက်တွေပါတဲ့ပိုစတာတွေခိုင်ဆောင်ကကြွေးကြော်ခြင်းမရှိပဲလမ်းလျှောက်ခဲ့ကြပါတယ်ချင်းအမျိုးသားစင်နိုင်ငံရေးဆွေးနွေးပွဲကိုဖေဖော်ဝါရီ29ရက်ကနေမတ်လ10ရက်နေ့အထိထန်တလန်မြို့မှာကျင်းပပြုလုပ်ပြီးပုံတပေါ်တူညီချက်အချက်30ကျော်ချမှတ်ခဲ့ကြပါတယ်ကျေလုံမျိုးများဟာပြည်လုံးစားချုပ်ကိုလက်မရည်ချုပ်ပြီးပြီးတော်စုကိုစတင်တည်ထောင်ခဲ့တဲ့လူမျိုးဖြစ်ခဲ့တဲ့အတွက်ပြီးတော်စုရေးရမှာမပါမဖြစ်တဲ့လူမျိုးဖြစ်ပါရဲ့ဒီပြီးတော်စုဟာချင်းမျိုးသားများနဲ့တက်ဆိုင်တဲ့ပြီးတော်စုဖြစ်တဲ့အတွက်ပူမူကောင်းမွန်တဲ့အနာဂတ်ပြည်တော်စုတည်ဆောက်တဲ့နေရာမှာချင်းပြည်သူတရက်လုံးကမျိုးသားရေးတာဝန်တရအနေနဲ့သဘောထားပြီးအပေါ်ထည်ဖို့ဖို့လိုအပ်ပါတယ်နောင်ကျင်းပမဲ့နိုင်ငံရေးဆွေးနွေးပွဲအစီအစဉ်မှာဓမြူသားလုံးအင်တိုက်အားတိုက်ပါဝင်ကြဖို့တိုက်တွန်းလိုပါတယ်ခ
ချင်းသမိုင်းမှာတစ်ကြိမ်မှမရှိခဲ့ဘူးတဲ့ဒီဆွေးနွေးပွဲဟာချင်းသမျိုးသားလုံးစီလုံးညီညွတ်မှုပုံမရရှိစေမယ်လို့ယုံကြည်ထားကြပါတယ်ဒီဆွေးနွေးပွဲမှာနိုင်ငံရေးပါတီ၁၀ပါတီချင်းအမျိုးသားတပ်ဦးနဲ့ချင်းလူမှုအသင်းအဖွဲ့ကကိုယ်စားလှယ်တွေအစိုးရနဲ့အထူးပိတ်ကြားထားသူစုစုပေါင်း600ခန့်တက်ရောက်ခဲ့ကြပါတယ်ပုံတဘောတူညီချက်တွေကိုလာမယ့်27ရက်ဆိုပင်းလုံညီလာခံမှာတင်ပြမှာဖြစ်ပြီးပေပုံတဘောတူညီချက်တွေကိုတဘောတူပေးနိုင်မလဲဆိုတဲ့အချက်ဟာချင်းလူမျိုးတွေအတွက်အရေးကြီးတဲ့ကိစ္စဖြစ်လာပါတယ်။ရခိုင်တိုင်းနားမျိုးနဲ့စုဝင်ဖြစ်တဲ့မရမာကြီးလူမျိုးတွေဟာရခိုင်ပြည်နယ်ထဲမှာခွဲခြားဆက်ဆံခံနေရတယ်လို့ပြောကြပါတယ်။ခွေခါဆဆင်မှုကတော့ရှိပါအဓိကတော့မျိုးစော်ဒီခွေခါဆဆင်မှုတော့ရှိပါတယ်အဓိကကတော့ရုပ်ရည်အားနည်းချက်ကြောင့်ပါမရမကြီးအများစုကတော့ဂလားနဲ့ဆင်ကြတယ်လေဂလားနဲ့ဆင်တော့အချို့မသိတဲ့သူတွေကဂလားဆိုပြီးတော့တမ်းပြီးပြောကြတယ်လေအမှန်တကယ်မရမကြီးမသိရင်ပြောတဲ့သူတွေကတော့ရှားသွားပါပြီတချို့စာပေဘူးသူတအားနည်းတဲ့သူတွေကတော့ဂလားလို့သမုတ်ပါတယ်အဲ့ဒီပုံမှာတော့တခြားမရမကြီးတွေအနေနဲ့ဖိဖြစ်ကောင်းဖြစ်လိမ့်မယ်ကျွန်တော်အနေနဲ့ကတော့မသိလို့ပြောတယ်လို့ပဲကျွန်တော်ယူဆပါတယ်ကျွန်တော်အနေနဲ့ကတော့တခုမှဖိမဖြစ်ပါဘူးဖေဖော်ဝါရီ26ရက်နေ့ကစတွေမျိုးမရမာကြီးကျောင်းဟောင်းပရိယတိစာတန်တိုင်းမှာပြုလုပ်ခဲ့တဲ့မရမာကြီးတိုင်းရင်းသားလူငယ်များဖိုရမ်မှာအခုလိုပြောရခဲ့တာဖြစ်ပါတယ်မရမာကြီးလူမျိုးဟာရခိုင်တိုင်းရင်းသားမျိုးနဲ့စုဝင်ခုနှစ်ခုထဲကတစ်ခုအပါဝင်ဖြစ်ပါတယ်ရခိုင်ပြည်နယ်မှာ2015တကောင်စင်ရဲ့အရလူဦးရေ 9,000 လောက်ရှိကြပြီးမြင်းပြမျိုးနယ်မှာအများဆုံးနေထိုင်ကြပါတယ်လူနယ်စုဖြစ်တဲ့ဒီလူမျိုးတွေဟာဖွံ့ဖြိုးတိုးတက်မှုမှာလည်းနောက်ကျနေတယ်လို့ပြောပါတယ်ရခိုင်ပြည်နယ်ထဲမှာပြန့်ကျင်နေတဲ့မရမာလူမျိုးစုတွေစီးလုံးညီညွတ်ဖို့နဲ့အချင်းချင်းဆက်သွယ်နေဖို့လိုတယ်လို့လည်းမရမာကြီးလူမျိုးတွေကဖိုရမ်မှာပြောဆိုခဲ့ကြပါတယ်။ချမ်းမြမာနယ်စပ်တခွတ်တဲ့စခန်းများအတွင်းနေရပြည်လို့သူများအတွက် UNHCR ကဖွင့်လှစ်ပေးတဲ့ဆန္ဒအလျောက်ဌာနပြန်သွားရေးအကျိုးဆောင်ဌာန VRC 3ခုမြောက်ကိုဖေဖော်ဝါရီလ28ရက်နေ့ကမေလတခွတ်တဲ့စခန်းမှာဖွင့်လှစ်ခဲ့ပါတယ်။UNHCR နဲ့ထိုင်းအနာပိုင်တို့ကညှိနှိုင်းလှုပ်ဆောင်ပြီး VRC ဌာနတွေကိုဖွင့်လှစ်ခဲ့တာဖြစ်ပါတယ်။အဓိကကတော့ဒုက္ခသည်တွေမိမိဆန္ဒအလျောက်နေရပြည်လို့သူတွေအတွက်သာဖြစ်တယ်လို့ကရင်ဒုက္ခသည်ကော်မတီ KRC ရဲ့တွက်ဖက်အတွင်းမှစောဧကလူကပြောပါတယ်။နေရပြည်လို့သူတွေအတွက်ဆွေးနွေးလမ်းညွှန်မှုတွေအသိပေးခြင်းမိုင်းအသိပညာပေးခြင်းနေရပြန်ခရီးစဉ်တွေဘဝပြန်လည်ထူထောင်ရေးနဲ့စားနပ်ရိက္ခာတွေအတွက်ငွေကြေးအကူအညီပေးခြင်းအပြင်ဘေးကင်းလုံခြုံမှုရှိရေးအတွက်လည်းလမ်းညွှန်ကူညီပေးသွားမှာဖြစ်တယ်လို့ VRC ကထုတ်ပြန်ပါတယ်ဒုက္ခသည်တွေမိမိဆန္ဒအလျောက်နေရပြန်နိုင်ရေးအစီအစဉ်တွေဖြစ်ပေါ်လာပြီးတဲ့နောက်နှုတ်ဖို့ဒုက္ခသည်စခန်းမှာဒုက္ခသည်မိသားစု19စုဆန္ဒအရနိုင်ငံအစိုးရနဲ့ UNHCR တို့ရဲ့အစီအစဉ်နဲ့2016ခုနှစ်အောက်တိုဘာလ26ရက်နေ့မှာပထမဆုံးအတုပ်အဖြစ်ပြန်လည်ပို့ဆောင်ထားတာရှိပါတယ်အခုဖွင့်လှစ်နေတဲ့ VRC ဌာနကလှုပ်ဆောင်မဲ့လုပ်ငန်းစဉ်တွေကိုတော့ကရင်ဒုက္ခသည်ကော်မတီအနေနဲ့ပါဝင်သွားမှာမဟုတ်တလို့အဲ့ဒီကိစ္စတွေနဲ့ပတ်သက်ပြီးကရင်ဒုက္ခသည်ကော်မတီနဲ့ညှိနှိုင်းဆွေးနွေးမှုတွေမရှိခဲ့ဘူးလို့ KRC ကပြောပါတယ်ဆန္ဒအားလျောက်ဌာနပြန်သွားရေးအကျိုးဆောင်ဌာနကိုတော့အုံဖြန့်ဒုက္ခသည်စခန်း၊နှုတ်ဖိုးဒုက္ခသည်စခန်း၊မေလဒုက္ခသည်စခန်းအပြင်အခြားသောကရင်ဒုက္ခသည်စခန်းတွေနဲ့ကရင်နီဒုက္ခသည်စခန်းတစ်ခုကိုတော့ဆက်လက်ဖွင့်လှစ်ပေးသွားမှာဖြစ်တယ်လို့ဒုက္ခသည်အရေးဆိုင်ရာဆောင်ရွက်သူတွေကပြောပါတယ်ဒုက္ခသည်တွေနေရပြန်လည်အခြေချနေထိုင်ရေးအတွက်အထောက်အကူပြုပေးနိုင်ဖို့ KRC, KNU နဲ့ဒုက္ခသည်ကိုညီပေးရေးအဖွဲ့တွေပါဝင်တဲ့ Committee for Refugee Return ကော်မတီတရက်ကိုဇန်နဝါရီလ26ရက်နေ့ကဖွဲ့စည်းထားကြပါတယ်။ထိုင်းမြန်မာနယ်စပ်တခြားဒုက္ခသည်စခန်းမှာဒုက္ခသည်ပေါင်း3000ကျော်ရှိတယ်လို့2016ခုနှစ်အတွက် UNHCR ကထုတ်ပြန်ထားတဲ့စာရင်းမှာဖော်ပြထားပါတယ်။ကယားပြည်နယ်မှာတာဝန်ချိန်မှာတာဝန်မထမ်းဆောင်တဲ့ဝန်ထမ်းတွေကိုထိရောက်စွာအရေးယူနိုင်ဖို့အစိုးရဘက်ကတိုက်တွန်းမှဖြစ်တယ်လို့မဲဆက်မြို့နယ်လူတော်ကိုယ်စားလှယ်ကပြောပါတယ်။ဒီကုချိန်မှာကဒီဆရာမဒီမှာတာဝန်ကြလို့မှမနေဘူးဆိုလို့ရှိရင် तू ဥပဒေတိုင်ဆောင်ရွက်ရမှာပဲ။ तू ကဒီမြို့နယ်မှာတာဝန်ကြတဲ့ဒီမြို့နယ်မှာ तू ကနှစ်နှစ်တန်တော့၃နှစ်တော့ तू မှာတာဝန်ရှိထမ်းဆောင်ရမှာလေ။၃နှစ်ပြီးမှ तू နေရာစားထိုးလာမှာပေါ့။ဒီလိုမနေတဲ့ဆရာမကိုလည်းထိထိကျကျအရေးယူပါမှာ။ကျွန်တော်အစိုးရဘက်ကတိုက်တွန်းမှာဒီလက်ဒေတာတွေမှာတာဝန်ကျတဲ့ဝန်ထမ်းတွေအတွက်ဝန်ထမ်းအင်အားတွေအလုံးအလောက်ချပေးနိုင်ဖို့လူတော်ကိုယ်စားလှယ်ဦးအောင်နိုင်ဦးကဖေဖော်ဝါရီလ22ရက်နေ့လူတော်မှာအဆိုတင်သွင်းရာ23ရက်နေ့မှာအတည်ပြုခဲ့ပါတယ်။ဒီလက်ဒေတာတွေမှာစေဘေးခန်းတွေရှိပေမဲ့ဝန်ထမ်းတွေမထိုင်ပေးရကြောင်းအခက်အခဲတွေရှိရလို့ဘူလာချေရကဦးနှိုရဲကပြောပါတယ်။ရခိုင်နစ်တွေမှာလည်းကယောဒေတာဖက်မှာကျမရေးဝန်ထမ်းတွေမရှိရကြောင်းအရေးပေါ်အခြေအနေနဲ့တွေးကြလာရင်တနအိခီးကြတဲ့ဖရူဆူမြို့ပေါ်ကအပြေးလွှားသွားခဲ့ရတယ်လို့လည်းကယောဒေတာခန်တွေကပြောပါတယ်။ရ
Yakulo, Jilan won Handriga, Will and Nia did that in my dryabi, that won tons on Napole, Kerry, she needed a drap. Did I can be to do to Pagale, Pubas on Yamuru at Jello, Jilla Jama eat Hanaka to Kua, that was she see Amato Ua at Jambu Barre. Jana Kakaso Eddie Sabre Eddie Jama Yavana, Emma says a much a pit machine, or a soya pit the Yam Lam with you. The Emil Loire to deal Lam with you. ကျွန်တော်ရှိတလို့အောက်ရှိခတ်တလို့ဆောဟာပေးတယ်ဆက်စမ်းမရှိဘူးလေဖေဖေလာ25ရက်နေ့တုန်းကလည်းကရော့ဒေတာလီကူပရာယွာကအရေးပေါ်မွေးဒူနာကိုဟိုရာတိုက်နယ်စေယုံစီပို့ဆောင်ပေးမဲ့ဆေးဝမရှိတဲ့အတွက်စေယုံမှာတော့ခတ်ထားတာကြောင့်ဖူဆိုစေယုံကိုအလင်းမြေပို့ဆောင်ခဲ့ရတယ်လို့ဒေတာခန့်တအူးရဲ့ပြောပြချက်အရာသိရပါတယ် မရှိလာရှင်ရနေနိုင်ငံတကာအမျိုးသမီးများနေမှာထိုင်းနိုင်ငံချင်းမိုင်မြို့မှာရှိတဲ့ထိုင်းအမျိုးသမီးအဖွဲ့အစည်းတွေနဲ့မြန်မာအမျိုးသမီးအဖွဲ့အစည်းတွေပူးပေါင်းပြီးအမျိုးသမီးတွေလုံလောက်တဲ့ဝင်ငွေရရှိစေရေးအပါအဝင်အမျိုးသမီးအခွင့်အရေးတွေရရှိဖို့အချက်၃ချက်ပါတဲ့တောင်းဆိုချက်တွေကိုချင်းမိုင်မြို့တွင်လိုက်လျှောက်ချီတက်တောင်းဆိုခဲ့ကြပါတယ် ဒီလှောက်ရှားမှုမှာထိုင်းနိုင်ငံမှာနေထိုင်ကြတဲ့အမျိုးသမီးတွေအားလုံးအတွက်အသက်ရှင်ရည်ရည်အတွက်လုံလောက်သောဝင်ငွေရရှိစေရေးကျမတို့ရဲ့မြေယာခွင့်ရေးတွေကိုလေးစားရေးအမျိုးသမီးတွေအပေါ်ခွဲခြားဆက်ဆံမှုတွေအဆုံးသတ်ရေးစတဲ့အချက်၃ချက်ကိုထိုင်းအစိုးရနဲ့မြန်မာအစိုးရကနေပြီးအရေးတကြီးလှောက်ဆောင်ပေးဖို့တောင်းဆိုခဲ့ကြတာဖြစ်ပါတယ် လမ်းလျှောက်ချီတက်ကြရမှာလုပ်ငန်းခွင်နဲ့နေထိုင်မှုဘဝလုံခြုံမှုရရှိဖို့အမျိုးသမီးတွေကိုအကာအကွယ်ပေးဖို့နဲ့အမျိုးသမီးတွေအပေါ်အကြမ်းဖက်ခံရမှုတွေရပ်တန့်ပေးဖို့လှုပ်လှဆွာတားလာခွင့်ပေးဖို့ရေးသားထားတဲ့ပိုစတာတွေကင်ပြီးလမ်းလျှောက်ဆန္ဒထုတ်ဖော်ခဲ့ကြပါတယ် ဒီလောက်ရှားမှုကိုတော့အမျိုးသမီးအခွင့်ရေးအတွက်လောက်ရှားဆောင်ရွက်နေတဲ့အဖွဲ့အစည်း76ဖွဲ့ကဦးဆောင်စီစဉ်ခဲ့တာဖြစ်ပြီးထိုင်းမြန်မာအမျိုးသမီးအဖွဲ့အစည်းတွေအပါအဝင်ထိုင်းနိုင်ငံနေရာဒေသအသီးသီးကရွှေ့ပြောင်းမြန်မာအမျိုးသမီးတရ95၀ကျော်ပူးပေါင်းပါဝင်ခဲ့ကြပါတယ်အစီအစဉ်ကိုကြည့်ရှုအားပေးနေတဲ့မိဘပြည်သူပေါင်းရှင်လန်းချမ်းမြေကြပါစေရှင်နောက်တစ်ပတ်ဒီလိုအချိန်မှာဆော